တမ်းမျိုးကရေဘေးဒုက္ခသည်9000ကျော်အကူအညီလိုအပ်နေတဲ့တွင်တချီလေးကရေကြီးမြေပြိုမှုတည်ဆုံးသူ၈ယောက်ရှိတဲ့အကြောင်းမုံတိုင်းငယ်ကြောင့်တိုင်းနယ်ပြည်နယ်လေးခုမှာမိုးကြီးနိုင်တဲ့တွင်နဲ့အာဏာသိမ်းကာလစစ်ကောင်စီကိုဝေဖန်သူ1900နီးပါးဖမ်းဆီးခံရတဲ့အကြောင်းအရာတွေပါဝင်ဒီကနေ့နေ့လည်ကင်းတီနောက်ဆုံးရထားတဲ့တွင်တွေကိုထုတ်လင်းသွားမှာဖြစ်ပါတယ်ရှင်မန္တလေးတိုင်းမြစ်သားမြို့နယ်ကရွာ400လောက်မှာစက်တင်ဘာလ16ရက်ဒီနေ့ထိရင်းနှစ်မြုပ်နေစေဖြစ်ပြီးလူပေါင်း9000ကျော်ဘေးလွယာနေရာတွေမှာရွှေ့ပြောင်းနေရစေဖြစ်တာကြောင့်စားနပ်ရိက္ခာနဲ့တောက်ရည်တွေလိုအပ်နေတယ်လို့ကုညီကယ်ဆယ်ရေးလုပ်နေသူတွေကပြောပါတယ်စက်တင်ဘာလ15ရက်နေ့ကစလို့မြစ်သားမြို့ပေါ်မှာရေကျသွားပေမဲ့မြစ်ဘေးရွာတွေဖြစ်တဲ့ငွားကုလေးတောင်၊ရွေးရွာ၊ပေါ့မြိုင်နဲ့အင်းအင်းရွာတွေမှာဒီနေ့ထိရင်းနှစ်မြုပ်နေတာပါနွားကူးလေးတောင်ရွာမှာကေဆေကြီးတွေရောက်မလာခင်အတွင်းအသက်60ကျော်အမျိုးသမီး2ယောက်သေဆုံးခဲ့တယ်လို့ဆိုပါတယ်။မြစ်သားမြို့နယ်ကရေကြီးနှိမ့်မြုပ်တဲ့ရွာတွေဘက်မှာကိုထူကိုထပရဟိတအဖွဲ့တွေကပဲထိထိရောက်ရောက်ကူညီနေတာတွေ့ရတယ်လို့ကေဆေကြီးလုပ်နေသူတွေကပြောပါတယ်ရှင်။ပဲခူးတိုင်းတောင်ငူမြို့နယ်မှာရေဘေးဒုက္ခသည်တွေကိုကူညီကယ်ဆယ်နေသူတယောက်စက်တင်ဘာလ15ရက်နေ့မနေ့ကရေစီးနဲ့မျောပါသေဆုံးသွားတယ်လို့ဒေသခံတွေနဲ့လူမှုကူညီရေးအဖွဲ့တွေကပြောပါတယ်။တေဆုံးသူဟာရှင်ဘောလူအတင်းတော်ကုညီကယ်ဆယ်ရေးအဖွဲ့ကအသက်26နှစ်ရွယ်စောနော်ကြားဖြစ်ပါတယ်။တောင်ဝမြို့နယ်စစ်တောင်းမြစ်အရှိတ်ကန်းကရေဘေးဒုက္ခသည်တွေကိုကူညီဖို့ကားနဲ့သွားနေချိန်မှာကားလမ်းကမကောင်းတဲ့အတွက်ကားပေါ်ကပြုတ်ကျပြီးရေစီးနဲ့မျောပါတေဆုံးသွားတာလို့တောင်ဝမြို့ကလူမှုကူညီရေးအဖွဲ့ဝင်တယောက်က RFA ကိုပြောပါတယ်။တောင်ဝမြို့နယ်ကရေကြီးမှုမှာရေစီးအားကောင်းနေတာကြောင့်စက်တင်ဘာလ16ရက်ဒီကနေ့ထိရွာတချို့ကိုကူညီကယ်ဆယ်ရေးလုပ်ဖို့အခက်ခဲတွေရှိတယ်လို့လည်းပြောပါတယ်။တောင်ငူခရိုင်တွင်းတောင်ငူအုတ်တွင်းရေတာရှည်နဲ့ထန်းတပင်မြို့နယ်တွေကလူပေါင်း 7,000 နီးပါးကိုဘေးလွယာနေရာတွေစီမှာအရေးပေါ်ရွှေ့ပြောင်းထားရပါတယ်ရှင်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့ဝမ်ကောင်းရက်ကွက်နဲ့အားခေရွာမှာငူးကြီးပြီးမြေပြိုတာကြောင့်တည်ဆုံးသူ၈ယောက်နဲ့ဒဏ်ရာရသူ3ယောက်ထိရှိလာတယ်လို့ကယ်ဆယ်ရေးလုပ်ပိနေသူတွေကစက်တင်ဘာလ16ရက်နေ့ဒီကနေ့မှာ RFA ကိုပြောပါတယ်။စက်တင်ဘာလ17ရက်နေ့မှာမြေပြိုကျခဲ့တာဖြစ်ပြီးတော့ပျောက်ဆုံးနေသူတွေကိုကုညီကယ်ဆယ်ရေးအဖွဲ့တွေကနေတိုင်းလိုက်လံရှာဖွေရမှာရုပ်လောင်းတွေကိုတွေ့ခဲ့တာပါ။တေဆုံးသူတွေထဲမှာအသက်3နှစ်အရွယ်ကလေးတယောက်အသက်18နှစ်ကနေ40ကျော်အမျိုးသား9ယောက်နဲ့အမျိုးသမီး2ယောက်တို့ပါဝင်တယ်လို့ဆိုပါတယ်။တေဆုံးတဲ့10ယောက်ထဲမှာမိသားစုတစ်စုလုံးပါဝင်တယ်လို့ဒေသခံတယောက်ကပြောပါတယ်။မြေပြိုတဲ့နေရာမှာရှာဖွေကယ်ဆယ်ရေးရဆိုင်လိုက်ပြီလို့လည်းကုညီကယ်ဆယ်ရေးလုပ်နေသူတွေကပြောပါတယ်ရှင်။အိန္ဒိယနိုင်ငံကုန်းတွင်းပိုင်းမှာဖြစ်နေတဲ့အားကောင်းတဲ့မုန်တိုင်းငယ်ရှင်ကြောင့်ဒီကနေ့မနက်ကနေနောက်24နာရီအတွင်းမှာရခိုင်နဲ့ချင်းပြည်နယ်၊စကိုင်းနဲ့မကွေးတိုင်းတို့မှာမိုးတက်တဲထန်ထန်ရွာတာနဲ့နေရာကွက်ပြီးမိုးကြီးနိုင်တယ်လို့စစ်ကောင်စီရဲ့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဒီကနေ့မနက်ပိုင်းမှာထုတ်ပြန်ပါတယ်။မုန်တိုင်းငယ်အရှိန်ကြောင့်မိုးကြီးတာ၊လေပြင်းတိုက်တာ၊ရုတ်တရက်ရေကြီးတာနဲ့မြေပြိုတာတွေဖြစ်လာနိုင်တဲ့အတွက်ကုန်းမြစ်မှာနေထိုင်သူတွေကတော့မြေပြိုတဲ့အနေနဲ့မြစ်ချောင်းတွေနီးနေထိုင်သူတွေကရေကြီးရေရှမ်းတာတွေကိုကြိုတင်သတိပြုကြဖို့မိုးလေဝသနဲ့ဇလဗေဒဌာနကသတိပေးထားပါတယ်။မြဝကျုံမော်နဲ့ရခိုင်ကမ်းရိုးတန်းကပင်လယ်ပြင်တွင်းမှာတခါတရံမိုးသက်လေပြင်းကြောက်နိုင်ပြီးလေတိုင်နှုန်းအမြင့်ဆုံးတစ်နာရီကို35မိုင်အထိရှိနိုင်တယ်လို့လှိုင်းအမြင့်က6ဘီလောက်ထိရောက်နိုင်တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်ရှင်။ဆေးအနာသိန်း3နှစ်ကျော်ကာလအတွင်းလူမှုကွန်ရက်ပေါ်မှာစစ်ကောင်စီကိုဝေဖန်ရေးသားလို့ဖမ်းဆီးခံရသူ1692ယောက်ထိရှိလာပြီလို့လွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ Data for Myanmar အဖွဲ့ကစက်တင်ဘာလ16ရက်နေ့ဒီကနေ့မှာထုတ်ပြန်ပါတယ်။သုံးနှစ်ကျော်ကာလအတွင်းရန်ကုန်နဲ့မန္တလေးတိုင်းမှာဖမ်းဆီးခံရတာအများဆုံးဖြစ်ပြီးတော့အဲ့ဒီဒေတာနှစ်ခုမှာတင်ဖမ်းဆီးခံရသူ106ယောက်ထိရှိခဲ့ပါတယ်။သုံးနှစ်ကျော်ကာလအတွင်းဖမ်းဆီးခံရသူစုစုပေါင်းရဲ့36ရာခိုင်နှုန်းဟာမျိုးသမီးတွေဖြစ်တယ်လို့လည်းဆိုပါတယ်။2024ခုနှစ်အတွင်းမှာတော့နိုင်ငံတော်ဖမ်းဆီးခံရသူအရေအတွက်202ယောက်ရှိပြီးဖမ်းခံရသူအများစုဟာလူမှုကွန်ရက် Facebook စာမျက်နှာပေါ်မှာဝေဖန်ရေးသားလို့ဖမ်းဆီးခံရတာဖြစ်ပါတယ်။ဖမ်းဆီးရေးယူခံရတဲ့အထက်မှာနာမည်ကြီးအမှုပညာရှင်တွေတရုတ်ဆောင်တွေနဲ့သတင်းသမားတွေလည်းပါဝင်တယ်လို့ Data for Myanmar ကပြောပါတယ်ရှင်။မွန်ပြည်နယ်တန်ဖြူစရက်မြို့နယ်ကြိုက်ခမီမြို့မှာဝမ်းရောဂါကြောင့်ငါးဖမ်းဆက်လေလောက်သား6ယောက်တေဆုံးခဲ့ပြီးတော့12ယောက်ဆေးကုသမှုခံယူနေရတယ်လို့ဒေသခံတွေကစက်တင်ဘာလ16ရက်ဒီကနေ့မှာပြောပါတယ်။ကြိုက်ခမီမြို့မှာပြီးခဲ့တဲ့စက်တင်ဘာလပထမပတ်ကပင်လယ်ငါးဖမ်းဆက်လေလေးစီးပေါ်ကအလုပ်သမားတွေနဲ့ကြားဖောင်လုပ်သားတွေဟာဝမ်းရောဂါကူးစက်ပြီးတေဆုံးကြတာပါ။ဝမ်းရောဂါဖြစ်ပွားခဲ့တဲ့လှီတွေပေါ်ကလှီလုပ်သား83ယောက်ကိုစက်ခမီဆေးရုံမှာစစ်ဆေးခဲ့ပြီးအဲ့ဒီအထဲကလှီလုပ်သား12ယောက်ကတော့စောင့်ကြည့်ကုသမှုခံနေရတယ်လို့ဆိုပါတယ်။
ဝမ်ယောဂါဖြစ်သူတွေအလုံးလုံးတဲ့လေတွေကိုပင်လယ်ထဲမှာပဲကြောက်ချရခိုင်ထားတယ်လို့ဒေသခံတယောက်ကပြောပါတယ်ရှင်မန္တလေးတိုင်းချမ်းမြသာစီမြို့နယ်ကချောင်းချောင်းရွှေဆိုင်ပိုင်ရှင်ရဲ့နေအိမ်ကိုကြပြားတိုက်မှုမှာကျူးလွန်သူလို့ယူဆရသူအမျိုးသား6ယောက်ကိုဖမ်းဆီးထားကြောင်းစစ်ကောင်စီသတင်းစာတွေကဒီကနေ့ဖော်ပြပါတယ်စက်တင်ဘာလ10ရက်နေ့ကချမ်းမြသာစီမြို့နယ်မြို့တတိယကွာမှာနေထိုင်တဲ့ချောင်းချောင်းရွှေဆိုင်ပိုင်ရှင်စီကနေရွှေဆယ်ဘိတ်တာကျော်နဲ့ငွေကျပ်3,000လောက်ကိုကြပြားတိုက်လူရဲသွားတာပါတပြားတိုက်မှုမှာပါဝင်သူလို့ယူဆရတဲ့ဥက္ကမောင်ဆိုကိုစက်တင်ဘာလ14ရက်နေ့မှာချမ်းရည်သာဆန်မြို့နယ်တွင်ဖမ်းဆီးခဲ့ပါတယ်။ဥက္ကမောင်ဆိုရဲ့ထွက်ဆိုချက်အရပြစ်မှုကျူးလွန်သူလို့ယူဆရသူ6ယောက်ကိုထပ်မံဖမ်းဆီးထားပြီးတော့တယောက်ကတော့လွတ်မြောက်နေစေလို့ဆိုပါတယ်။ပြစ်မှုကျူးလွန်ရမှာအသုံးပြုခဲ့တဲ့ကင်းပါကတ်စတန်အမျိုးအစားပစ္စတိုတနက်2လက်ကြီး14တောင်းနဲ့ရွှေတဲ့ပစ္စည်းတွေကိုသိမ်းဆည်းနိုင်ခဲ့တယ်လို့စစ်ကောင်စီဘက်ကပြောပါတယ်ရှင်။ဒီနေ့နေ့လည်ကေတီနောက်ဆုံးရထားတဲ့သတင်းတွေကိုတင်ပြခဲ့တာပဲဖြစ်ပါတယ်ရှင်။ RFA ကိုကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ကျွန်မကတော့သတင်းနိုင်ပါရှင်။